ေကူတာခွင့်မရတဲ့အတွက်ကြောင့်ဒီဟိုသွေးလွန်သွားလို့ပေါ့နော်သွေးလွန်တဲ့အတွက်ကြောင့်ဟိုဟာမသိမဆုံးတင်မဲ့ပြီးဆုံးသွားတဲ့ဒီပုံကြီးမှများလာတယ်ပေါ့အနောက်ပါဆိုလာတကယ်ဆိုရင် KIE တပ်ခံမဟုတ်ပါဘူးဒါလည်းဟိုတုန်းကကျွန်တော်တို့ယူဟာပေါ့နော်အနောက်ပါယူဟာဆိုတာရှိတယ်အဲ့ဒီဟာပါလို့အခုတည်ဆုံးမှုတွေကတော့ပုံကြီးများလာတယ်ဆိုတာကတော့တနင်္လာပေါ့နော်တနင်္လာနေ့မှာလည်းချက်ပြမဆုံးပါသွားတနင်္လာကတော့အဲ့ဒီဟိုအနောက်ပါမှာပဲရှိသေးတယ်အဲ့ဒီမှာလည်းထပ်ဆုံးတဲ့သူတွေကတော့စေဦးထက်မနေဦးထပ်ဆုံးတယ်ပြီးလို့ရှိရင်မင်းကအင်္ဂါဒီနေ့ပုံတစ်ခုအောင်ရောက်သွားပြီနော်ဆရာမင်းညလီလည်းပဲဟိုဟာပေါ့တော်တော်လေးအမျိုးသမီးတွေရောအမျိုးသားတွေပါပေါ့နော်ပြီးရင်ကလေးငယ်တွေလည်းပါတယ်အဲ့ဒါတွေပါစေကူတာခွင့်မရတဲ့အတွက်ကြောင့်ဒီဟိုသွေးလွန်သွားလို့ပေါ့နော်သွေးလွန်တဲ့အတွက်ကြောင့်ว่ามันตีมาซ้อมติมั้ยตีซ้อมตัวเนี่ยที่ปูที่มาญาณละเลยป่ะไอ้ไอ้อะไรติติแจ้งๆซะแล้วจมารู้เปียวลุรไม่อยากตีปูไม้สันจ้องฉีแจ่ละแจ่ปอเนาะไอ้ขาจ้ะแล้วจมารู้ที่จับปัดตีซี้ปูอยู่เนี่ยหลุอัดเลยปอเนาะตุยอดิก็တော့ตุยอ่ะเปลี่ยนฉีปูด้วยเลยหลุอัดเลยปอเนาะไอ้ขาจ้ะแล้วตุยดันตีเยเยเนี่ยเป็นบลูโยมละที่โหเต้มาปอเนาะไม่รู้ไม่ชုံนี้เนี่ยปอเนาะอะคือโลโลเสียอ่ะတော့ရှိတဲ့စီဝါးတွေနဲ့အတနိုင်ဆုံးပေါ့ကုတာပေးနေတာရှိတယ်ပေါ့မတည်တင်မဲ့မဆုံးတင်မဲ့တည်ဆုံးသွားတဲ့လူကဒီရက်ချက်ပြပုံများလာတယ်လို့ခင်းစိတ်တဲ့မိမဆုံးသွားတာမျိုးပေါ့နော်ဖြစ်ပြီးဆိုတာနဲ့ချက်ချင်းနဲ့မျိုးကိုခွဲစိတ်မှုကြီးလုပ်တယ်ဆိုလို့ရှိရင်တော့ဒါကအသက်တည်ဆုံးတဲ့အချိန်တော့မရောက်နိုင်ဘူးပေါ့ဒါပေမဲ့အခုကတော့ခွဲစိတ်မှုမပြောနဲ့ဒီစီဝါးတုံးဖို့အတွက်တောင်မလုပ်မလောက်တဲ့အတွက်တကြောင်ဟိုတည်ဆုံးမှုကပုံကြီးနေ့တိုင်းနေ့တိုင်းပုံကြီးညာလာတာပေါ့နော်ပြန်ရတဲ့ကလေးတွေအချိန်များတော့အဲ့လက်ဒီချီတွေပေါ့နော် one bite တွေပေါ့အဲ့ဒါများအဲ့လိုမျိုးမှနေပြီးလို့ရှိရင်တော့ဒီနရွက်ပြတ်သွားတာတို့ပေါ့နော်ဟိုပါတချမ်းဆုပ်ပြတ်သွားတာကြီးပေါ့အေးအဲ့ဒါကြီးလည်းရှိပါတယ်လို့တည်ဆုံးသွားတဲ့မိသားစုတွေအတွက်လည်းဝင်ခွင့်မရဘူးပြီးလို့ရှိရင်လည်းစုတောင်းမွေးတောင်မှစိတ်ချတဲ့လုံးလုံးမရဘူးဆိုတော့ဟိုပါပေါ့နော်စီကန်ချက်တွေထုတ်ထားတယ်ပြီးလို့ရှိရင်လည်းမင်းညကနေစပြီးမှမနေ့6နိုင်ည6နိုင်ည6နိုင်ဆိုတာနဲ့လုံးဝအပြင်ကိုမထွက်ရခက်ခန့်တနေလုံးပြီးလို့ရှိရင်လည်းတကယ်လို့အင်ဂျင်မြင်နေဆိုရင်တောင်မှလမ်းသားတစ်လျှောက်လုံးကတော့သူတို့ပြတ်တက်လိုက်နေအေးအဲ့လိုမျိုးကြီးပေါ့နော်မာရှယ်လော့အဲကြီးမားတဲ့မာရှယ်လော့ကိုထုတ်ထားတာရှိတယ်အခုဒီလီနဲ့လာပြစ်ချတဲ့ဒီကိစ္စဟာဆိုလို့ရှိရင်ဟိုကျွန်တော်တို့အနေထားနဲ့ပေါ့နော်ဒါဒီလက်နက်ကန်ခွင့်စီချင်းချင်းတိုက်ပွဲချစ်ကြတဲ့နေရာမှာတော့လေဆိုတာအတုံးပြူတာတို့ဘာလို့ပေါ့နော်အဲ့ဒီကိစ္စတော့ကျမတို့မပြောလို့ပါဘူးလို့ဒါဟာတကယ်တမ်းတမဟာကိုရဲ့ဟိုစစ်တပ်တမဟာကိုအနောက်ပါတမဟာကိုစစ်တပ်နေရာမဟုတ်ပါဘူးလို့ဒါအတူတူမြေရဲ့ရွာကြီးရွာဟုတ်တယ်ပေါ့နော်အဲ့ဒီမှာရေရချက်ရှိရှိနဲ့ဒီလိုမျိုးပြည်သူအများရှိတယ်ဆိုတာတည့်ရဲ့သားနဲ့ဒီလိုမျိုးပေါ့နော်ဒီလိုမျိုးပြစ်မှုကျူးလွန်တဲ့လူတွေကိုတော့ကျမတို့တနေ့တစ်ချိန်မှာဒါတာဝန်ယူရှိရမယ်တာဝန်ခံမှုရှိရမယ်ဆိုတဲ့အနေထားတော့ဒါကျမတို့ဖတ်ကန့်ပြီးတော့မှရှိတဲ့ကလေးလူကြီးအမြင်အယောက်စီတိုင်းရဲ့ယူနစ်အပေးထင်မှာတော့ဒါတော့အားလုံးရှိပါတယ်လို့ပြီးလို့ရှင်လည်းကျမတို့ဒီအခုလက်တွေ့ကြုံနေရတဲ့ကျမတို့လိုမိခင်တွေပေါ့နော်ဖတ်ခင်တွေအသက်မမိနိုင်တော့တဲ့သူတွေကတော့ဒါကိုဒီ session နဲ့အောက်သားသမီးတွေပေါ့နော်မျိုးတွေကအကြပေါ့ဒါကတော့တကယ်တမ်းတိတိကျကျအတိစီရအောင်ကျမတို့ lesson ကန်သွားမယ်ဒါဘူးဒီတိုင်းနဲ့အဆုံးမတက်သွားဘူးထက်စစ်ကြီးပြောလို့သာတော့ကဘာမကြည့်ဖို့ဆရာရင်နော်ဥတန်းကြည့်ပြီးမကဘာမကြည့်ဖို့ကျမတို့ဒါကိုတော့ပုံလင်းမြင်တာမှုရရှိတဲ့ညမှာအခုချိန်မှာအခုချိန်ကြီးကနေကျမတို့ကြည့်စီနေတာဖြစ်ပါတယ်လို့ဒါတည်းရတော့ဖြစ်ဆိုပြောချင်ပါတယ်